ကဲအားလုံးမင်္ဂလာပါ MIDDC ကွန်ပျူတာသင်တန်းအကြောင်းအနေကျဆိုပါရဲကျွန်တော်ဒီနေ့အမျှဝေပေးမယ့်သင်ခန်းစာကတော့ Adobe After Effects CC 2020 theme မှာကျွန်တော်တို့ဒီမျက်နှာအစက်ပြောင်းလေးတွေပေါ့နော်ဖြောက်တဲ့နည်းစနစ်ကိုကျွန်တော်ဘယ်လိုမျိုးဖြောင်းအောင်လဲဆိုတဲ့သင်ခန်းစာလေးကိုရှင်းပြပေးတော့မှာဖြစ်ပါတယ်ဒီနေရာမှာဆိုရင်ဒီတချို့ video edit တွေလုပ်တဲ့အခါမှာပေါ့နော်ဒီ main theme မှာပေါ့နော်ဒီအစက်ပြောင်းလေးတွေပါနေတယ် acne လေးတွေရှိနေတယ် wedging လေးတွေရှိနေတယ်ဆိုရင်အဲ့ဒီ wedging တွေကိုကျွန်တော်တို့က video editing မှာလေးဖြောက်လို့ရပါတယ် photoshop မှာလေးဖြောက်လို့ရသလို video editing မှာလေးဖြောက်လို့ရတာပေါ့နော်အဲ့လိုဆိုရင်ဘယ်လိုမျိုးဖြောင်းမလဲဆိုတဲ့သင်ခန်းစာလေးကိုကျွန်တော်အတူလိုက်လုပ်ကြည့်အောင်အရင်ဆုံးကျွန်တော်တို့ရဲ့သင်ခန်းစာကိုမစတင်ခင်မှာကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ကျွန်တော်တို့ MIDDC ကွန်ပျူတာသင်တန်း YouTube channel ကနေတင်ပြနေတဲ့သင်ခန်းစာလေးတွေဟာအကျိုးတစ်စုံတစ်ခုရှိခဲ့မယ်ဆိုရင်လည်း like ခံ share လေးဖြင့်အားပေးပါနော်အားလုံးပဲကျေးဇူးတင်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ရဲ့သင်ခန်းစာကိုစတင်လို့ရပါပြီအဲဒီနေရာမှာကျွန်တော် version လေးနှစ်ခုလုပ်ထားတယ်ပေါ့နော်ဒါဒီဘက်မှာကြာရင်သူကဒီဟုတ်ပါတော့ဒီ before ဒီဘက်မှာ after ပေါ့နော် before ရဲ့ after ရဲ့အဲ့ဒါလေးကြည့်ကြည့်လိုက်ပေါ့နော်အဲဒီနေရာမှာဆိုရင်အနည်းငယ်ကြည့်မယ်ဆိုရင်တော့သူဒီအဲတပ်ကီလေးကိုခုံလိုက်ပေါ့နော်အဲဒီနေရာမှာအဲဒီနေရာမှာဒီအဲဒီမိန်ကလေးမျက်နှာပေါ်မှာသူက wedging လေးတွေရှိနေတယ်ပေါ့နော်ဒီဘက်မှာရှိနေတယ်အဲဒီဘက်မှာလည်း wedging လေးတွေရှိနေတယ်ပေါ့နော်အဲ့ဒီ wedging လေးတွေကိုကျွန်တော်တို့ဘယ်လိုမျိုးဖြောင်းမလဲဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်ကြည့်ဒါဆိုရင်တော့ကျွန်တော်အတူလိုက်လို့ကြည့်အောင်เนาะအရင်ဆုံးကျွန်တော်ကဒီနေရာလေးမှာ composition တစ်ခုယူမယ် composition new composition အဲ့ new composition ဆိုတဲ့ composition name မှာကျွန်တော်က removing ပေါ့နော် ROMOVING removing acne is and is as acne on your face ဒါဒီသင်ခန်းစာရဲ့နာမည်ပေါ့နော်remove လောက်တာပေါ့နော်ကိုယ့်ရဲ့မျက်နှာပေါ်မှာရှိနေတဲ့ဒီ wedging လေးတွေကိုကျွန်တော်တို့က remove လောက်တာပါremoving လောက်တာပေါ့နော် removing acne on your face ဆိုတော့ပြီးရင်တော့ကျွန်တော်တို့ဟာဒီနေရာမှာ okay ပေးပါမယ် okay ပေးပြီးရင်ဒါဆိုရင်တော့ဒီဟိုလေးတစ်ခုရလာပြီပေါ့နော်ဒီ composition လေးတစ်ခုရလာပြီ composition လေးတစ်ခုရလာပြီဆိုရင်အဲ့နေရာမှာကျွန်တော်ဟာဒီ video လေးပေါ့နော်ဒီ video လေးကိုကျွန်တော်ထည့်လိုက်မှာပေါ့နော် video လေးကိုထည့်ပြီးရင်သူ့ကိုအပေါ်တက်မှာအပေါ်တက်ပြီးရင်ဒီနေရာလေးမှာ keyboard ပေါ်က s ကိုနှိပ်လိုက်မယ်keyboard ပေါ်က s ကိုနှိပ်ပြီးရင်တော့ဒီအနေထားလေးထားပေးလိုက်အောင်ပေါ့နော်ဒီအနေထားလေးထားပြီးဒီအနေထားလေးထားပေးလိုက်မယ်ထားပြီးရင်သူကနည်းနည်းလေးကြည့်အောင်မယ်ပေါ့နော်နည်းနည်းကြည့်အောင်မယ်ဒီအနေထားလေးထားပေးမယ်ဒီအနေထားလေးထားပေးမယ်နော်ပြီးရင်ကျွန်တော်ကသူ့ကိုဒီမှာကြတော့သူကဟိုအဖက်တွေတုံးပြီးတော့လှူထားတဲ့ဗီဒီယိုဆိုတော့နည်းနည်းလေးအရင်ဖွေးနေပါတော့အဲ့ဒါလေးကိုကျွန်တော်အဖဲလေးတစ်ခုထည့်မှာပေါ့နော်အဖဲလေးတစ်ခုထည့်မှာဖြစ်တဲ့အတွက် shift ရဲ့ space bar ရဲ့နှိပ်ပြီးတော့ကျွန်တော်အဲ့ဒီနေရာမှာဒီ sharpen ဆိုတဲ့အဖဲလေးပေါ့နော်sharpen ဆိုတဲ့အဖဲလေးကိုကျွန်တော်ကထည့်ကလေးတစ်ချက်နှိပ်လိုက်မယ် sharpen ဆိုတဲ့နေရာမှာ50လောက်ထားမယ်ပေါ့နော်ကဲဒါဆိုရင်တော့ sharp ဖြစ်တော့တာမြင်ရမှာဖြစ်ပါတယ်ဒီနေရာမှာဆိုရင်တော့ sharp မရှိဘူးဒါဆိုရင် sharp ထည့်လိုက်တာပေါ့နော် sharp ထည့်လိုက်တဲ့အခါကျတော့ပို့ပြီးတော့သူကရှပ်ဖြစ်သွားတာပေါ့နော်ပြီးရင်အဲ့ဒါလေးကိုတခါကျွန်တော်ကဒီအဲ့ဒါလေးကိုကျွန်တော်ကမလုပ်မလဲဆိုရင်သူ့ကိုဒီဟို mask လေးတွေနဲ့ဖောက်လိုက်ဖောက်မှာပေါ့နော်ပြီးရင်ဒီဘက်မှာကျွန်တော်ကဒီအနေထားလေးကို keyboard ပေါ် n ကိုနှိပ်လိုက်မယ် n ကိုနှိပ်ပြီးတော့ right click ထောက်ပြီးတော့right click ထောက်ပြီးတော့ train come to work area လောက်လိုက်မှာပေါ့နော်အဲ့လိုဆိုရင်ဒီအစားနဲ့အဆုံးပေါ့နော်ဒါလေးပေါ့နော်ဒီအနေထားလေးကိုကျွန်တော်ကတော့မှာပေါ့နော်ပြန်ကျွန်တော်အစားကိုရွေးမယ်အစားကိုရွေးတဲ့အခါမှာဒါအဆုံးမှာရှိနေတယ်ပဲထောင်းเนาะ keyboard ပေါ်က home key ကိုနှိပ်လိုက်လို့ရှိရင်အစားကိုရောက်တော့မှာပေါ့เนาะအဆုံးကိုရောက်စင်ရှင်ရောက်စင်ရှင်နေဆိုရင်တော့ keyboard ပေါ်က n key ကိုနှိပ်လိုက်ပါအဆုံးကိုရောက်တော့တယ်အစားကိုတော့မယ်ဆိုရင်တော့ keyboard ပေါ်က home key ကိုနှိပ်ပစ်လိုက်ပါဒါဆိုရင်အစားကိုပြန်ရောက်တော့မှာဖြစ်ပါတယ်ကျွန်တော်ဒီကနေပြီးတော့ mask လေးတွေကိုထည့်မှာပေါ့เนาะ mask ထည့်မှာဖြစ်တဲ့အတွက်ကျွန်တော်ဒီ ellipse tool လေးကိုယူလိုက်တယ် ellipse tool လေးယူပြီးတော့ဒီနေရာမှာ mask ကသုံးခုရှိနေတယ်ပေါ့နော် mask ကသုံးခုရှိနေတယ်ပြီးရင်သူကို as a non term ပေါ့နော် non term ပြီးရင်ဒီနေရာမှာလည်းသူကas a non term ပေါ့နော် non term ပေးလိုက်မယ်
ပြန်နောက်ထပ်တစ်ခုပေါ့နော်ဒီနေရာမှာလည်းအစာနန်းကိုရွှေ့ပေးလိုက်မှာပေါ့နော်ဒါဆိုရင်ဒီနေရာမှာ3ခုကိုကျွန်တော်က mass ပေးပြီးသွားပြီပေါ့နော် mass ပေးပြီးရင်ကျွန်တော်က regulator ပြီးတော့ trap mass ဆိုတာရှိပါတယ် trap mass ကိုနှိပ်လိုက်လို့ရှိရင်ဒီ trap ခါဘောက်လေးကြားလာမှာပေါ့နော်ပြီးရင်အဲ့ဒီ3ခုကိုကျွန်တော်တို့က select မှတ်ပေးရမှာဖြစ်ပါတယ် select မှတ်တဲ့အခါမှာ keyboard ပေါ်က shift key လေးကိုနှိပ်ပြီးတော့ select မှတ်လိုက်ပေါ့နော် select မှတ်ပြီးရင်ကျွန်တော်ဒီနေရာမှာဒီငါဒီဘက်မှာ translated mass forward ဆိုတာရှိတယ်ပေါ့နော်အဲ့ဒါလေးကိုတစ်ချက်နှိပ်ပစ်လိုက်ပေါ့နော်အဲ့ဒါလေးတစ်ချက်နှိပ်ပစ်လိုက်လို့ရှိရင်သူကဒီနေရာမှာဒီအဲ့ဒီဒီ version လေးတွေကိုသူက mass line နေတာကိုတွေးရမှာပေါ့နော်အဲဖေတီရောက်တော့ရည်လဲဆိုတော့သူပြီးလို့ရှိရင်တော့သူကသူ automatic ရက်တော့မှာပေါ့နော်ဒါဆိုရင်ဒီ mass ပြီးတဲ့အထိကိုကျွန်တော်တို့စောင့်ပေးရမှာဖြစ်ပါတယ်ဟုတ်ဒါဆိုရင်သူက mass လေးတွေလုတ်ပေးပြီးသွားပြီပေါ့နော်အဲ keyboard ပေါ်က home key ကိုနှိပ်လိုက်လို့ရှိရင်အစကိုရောက်သွားလိမ့်မယ်ဒါမဲ့ဒီ mass လေးတွေဟာဒီနေရာမှာပဲသူကရက်တန်းနေလိမ့်မယ်ပေါ့နော်ကြည့်ပြီးရင်ကျွန်တော်တို့ဟာဒီအစင်းကိုလုတ်ပြီးသွားရဆိုရင်သူကဒီကောင်လေးတွေဟာဒီ mass လေးတွေအကုန်လုံးဝင်သွားပြီ mass လေးတွေဝင်သွားရဆိုရင်ကျွန်တော်အဲ့နေရာမှာငါဒီအဲဒီနေရာလေး mass ကိုကျွန်တော်ကဘာလုပ်မလဲဆိုရင်သူက mass path လေးတွေရှိတာပေါ့နော် keyboard ပေါ်က m ကိုနှိပ်လိုက်shift ကိုနှိပ် shift ကိုနှိပ်ပြီးတော့ keyboard ပေါ်က m ကိုနှိပ်လိုက်ဒီမှာဆိုရင် mouse pad လေးတွေရှိနေ shift key လေးကိုနှိပ်ထားပါတော့ shift key လေးကိုနှိပ်ထားပြီးတော့ဒီ mouse pad လေးတွေကိုကျွန်တော်ကဗာလုပ်လို့ရတယ်ဆိုရင် edit copy ကူးလို့ရတယ် edit copy edit copy ကူးပြီးရင်ကျွန်တော်ကဒီ layer ကိုတော့မယ် new ကနေပြီးတော့ adjustment layer ပေါ့နော်အဲ့ဒါကိုကျွန်တော်နာမည်ပေးရှင်တယ် enter ခောက်ပြီးတော့ patch file ပေါ့နော် patch patchဒါဆိုတာကျွန်တော်တို့ဒီ Photoshop အသုံးပြုတဲ့ညီကောင်မောင်တွေကဒီ version လေးတွေကိုဖျောက်တဲ့အခါမှာ passionate ဖျောက်တယ်ဆိုပြီးတော့သူကအဲဒါတီးမှာပေါ့နော်ဒါဆိုရင်ကျွန်တော်ကအဲ့နာမည်ကိုကျွန်တော်က patch လို့ပေးလိုက်တာပါအဲ patch လို့ပေးပြီးတော့အဲ့ဒီ patch ဆိုတဲ့နေရာမှာကျွန်တော် paste ရှာမယ်ပေါ့နော် control v လုံးလေးရပါတယ်အဲ့လို့ဆိုရင်ဒီအနေထားမှာသူကဒီဟိုဟာဖြစ်တာပေါ့နော်ဒီအဲကျွန်တော်တို့စကစ်ယူထားတဲ့ဟာလေးတွေပေါ့နော်ဒါအဲ့ဒါလေးတွေကမတူညီလို့ဖြစ်တာပါကြည့်တာဆိုရင်တော့သူ့ကိုစကစ်လေးတွေကိုကျွန်တော်ရှင်းကြည့်အောင်ဒီနေရာမှာစကစ်ကိုဘယ်လောက်ယူထားလဲပေါ့နော်စကစ်ကို190ယူထားတယ်အဲ့စကစ်ကိုကျွန်တော်က control c နဲ့ယူပြီးတော့ဒီနေရာမှာ control v နဲ့ရှာလိုက် control v နဲ့ရှာပြီးရင်တခါသူ့ကိုဘာလုပ်လို့ရလဲဆိုရင်ကျွန်တော်ကဒီနေရာလေးမှာဒါစကစ်2အောင်နေရာရှာဖိတ်လိုက်တာပေါ့နော်အဲ့လိုမျိုးစကစ်2တော့ရဆိုရင်ကျွန်တော်တို့လည်းဒီအနေထားကိုရောက်တော့မှာဖြစ်ပါတယ်ဒါတဆိုရင်အခုကျွန်တော်ကဒီနေရာမှာဒီနေထားလေးမှာပေါ့နော်အဲဒီက patch ကိုကျွန်တော်ကဒီ mass ရယ်နောက်ပြီးတော့ skate ရယ်ဆိုပြီးတော့အဲ့နှစ်ခုကိုကျွန်တော်ယူလိုက်တယ်ပေါ့နော်အဲ blade ကြည့်ပါမယ် blade ကြည့်တဲ့အခါမှာလောလောဆယ်ဘာမှတော့ဟိုဟာမဖြစ်လာသေးဘူးပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဒီအဖက်တွေမထည့်ရသေးတဲ့အတွက်ပေါ့နော်ဒါမဲ့ဒီမှာ mass ကတော့သူအဆင်ပြေသွားပြီပေါ့နော်အဲ့လို့ဆိုရင်ကျွန်တော်ကဒီကနေပြီးတော့ရှင်းနေတဲ့ mass လေးတွေဖြတ်လိုက်ရင်လေးရပါတယ်မဖြတ်ရင်လေးရပါတယ်ပြဿနာမရှိပါဘူးအဲ့ဒါလေးတွေကိုအဲဒါဆိုရင်ကျွန်တော်ဒီ patch ဆိုတဲ့ layer ကိုရွေးမယ် layer ကိုရွေးပြီးရင် shift ရဲ့စပေးပါရဲ့နှိပ်လိုက်မှာပေါ့နော် shift ရဲ့စပေးပါရဲ့နှိပ်ပြီးရင်ကျွန်တော်ကအဲ့နေရာမှာအဖက်လေးတွေထည့်မယ် passport blur effect ပေါ့နော် passport blur effect ထည့်ပြီးတော့ enter ခေါက်လိုက်ပါတယ် enter ခေါက်ပြီးရင် blur radius ဆိုတဲ့နေရာမှာကျွန်တော်က10လောက်ထားပါမယ်10လောက်ထားပြီးတော့ဒီ interaction ဆိုတဲ့နေရာမှာ1လောက်ထားပါမယ်အဲ့လိုဆိုရင်နည်းနည်းလေးသိတာသွားလိမ့်မယ်ဒါဒီနေရာလေးမှာပေါ့နော်အဲ blur ကြည့်လိုက်ဒါမဲ့ဒီမှာဆိုရင်ဟိုဟာဘာဖြစ်လဲဆိုတော့နည်းနည်းလေးသူကအဲပျောက်တော့ပျောက်ရှင်နေပြီဒါမဲ့အဲဟိုဟာမဖြစ်သေးဘူးအရင်မတိတာသေးဘူးအဲ့လိုဆိုရင်ကျွန်တော်နောက်ထပ် effect တစ်ခုထပ်သေးပါမယ်အဲ shift ရဲ့ space bar ရထည့်ပါမယ်နော် Adobe After Effects ဆိုတာကတော့ effect တွေနဲ့အများကြီးဖန်တီးပြီးတော့ video editing တွေလုပ်တဲ့ software ပဲဖြစ်ပါတယ်အဲ့ဒါကြောင့်မလို့ effect တွေကိုကျွန်တော်တို့ကောင်းကောင်းသုံးတတ်ဖို့လိုတာပေါ့နော်အဲပြီးရင်ဒီနေရာမှာကျွန်တော်နောက်ထပ် effect တစ်ခုက noise effect ပဲဖြစ်ပါတယ် noise noise ပေါ့နော် noise effect ပဲဖြစ်ပါတယ် enter ခေါက်လိုက်အဲ့ noise ကိုကြာတော့ကျွန်တော်က10လောက်ထားပါမယ်အဲ noise ကိုအရင်တင်လိုက်မယ်ဆိုရင်ဒီလိုမျိုးဖြစ်တော့မယ်နော်အဲ့ခါကြာတော့ကျွန်တော် play တဲ့အခါမှာကြာတော့ဒါလေးတွေက noise ကတော့ဖုံးတာကိုမြင်ရမယ်ကျွန်တော်တို့ကအဲ့လိုမျိုးလေးမဖြစ်စေချင်ဘူးပေါ့နော်အဲ့လို့ဆိုရင်10လောက်ထားပေးပါမယ်တန်းလောက်ထားပြီးရင်ကျွန်တော်နောက်ထပ် effect လေးတစ်ခုထပ်သေးပါမယ်။နောက်ထပ် effect လေးတစ်ခုကကြာတော့ဒီကျွန်တော်ကဒီ effect ကိုပဲပြန်ယူမှာပေါ့နော်။ shift ရဲ့ space bar နဲ့နှိပ်ပြီးတော့ passport blur effect ဆိုပြီးတော့ enter ခေါက်လိုက်ပါလား။ enter ခေါက်လိုက်တဲ့အချိန်မှာ blur radius ကိုကျွန်တော်ကဘယ်လောက်ထားမလဲဆိုတော့5လောက်ထားလိုက်မှာပေါ့နော်။5လောက်ထားမယ်။ပြီးတော့ဒီနေရာမှာ interaction ဆိုတဲ့နေရာကို5လောက်ထားလိုက်အဲ့ဒီနေထားလေးရတော့ပြီပေါ့နော်ဒီနေထားလေးရတော့ပြီဆိုရင်ကျွန်တော်နောက်ထပ် effect လေးတစ်ခုထပ်သေးမှာဖြစ်ပါတယ် shift ရဲ့စပေးပါရနှိပ်ပြီးတော့ CURV ပေါ့နော်
cops ဆိုရင်တော့အခုကျွန်တော်ဒီနေရာမှာပေါ့နော်ဒါလေးကိုလောလောဆယ်မှိတ်လိုက်မှိတ်လိုက်တဲ့အခါကျတော့ကျွန်တော်လှုပ်ထားတဲ့ဟာလေးတွေကဘာဖြစ်နေလဲဆိုတော့ဒီမှာကွက်ကြားကြီးပေါ်နေပေါ့နော်သူကတိတာနေတာပေါ့နော်တိတာနေတယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်ကဘာပြင်လို့ရလဲဆိုတော့ keyboard ပေါ်က F ကိုနှိပ်ပစ်လိုက်ပါ keyboard ပေါ်က F ကိုနှိပ်ပြီးတော့ဖက်သားဆိုတဲ့နေရာမှာကျွန်တော် shift လေးနဲ့ဖက်သားမှတ်ပေးတော့မှာပေါ့နော်အဲ့နေရာဖက်သားကို20လောက်ထားပေးလိုက်ပေါ့နော်အဲ့ဆိုရင်ဒီနေရာမှာသူကမတိတာတော့နော်ဒီနေထားတော့ဖြစ်သွားမှာပေါ့နော်အဲ့နေရာမှာကျွန်တော်တို့လိုအပ်လို့ရှိရင်တော့ဒီ passport ဗလာတွေကိုကျွန်တော်တို့ဟိုဘာလုပ်လို့ရလဲဆိုတော့တင်လို့ရတယ်ဟောတင်လိုက်တာနဲ့သူကတခါတည်းပျောက်တော့မှာပေါ့နော်ကဲပြီးရင်တော့ဘယ်လိုဖြစ်လာမလဲဆိုတော့ကျွန်တော်တို့ပလဲကြည့်ပါမယ်ဟောဒါဆိုရင်လုံးဝတော့ smooth ဖြစ်သွားတယ်ပေါ့နော်လုံးဝတော့ smooth ဖြစ်သွားတယ်ဒါဆိုရင် video editing တွေလုပ်တဲ့အခါမှာကျွန်တော်တို့အသေးစိတ်သွားရှင်နေဆိုရင်တော့ဒီနေ့စနစ်ကိုသွားပြီးတော့ဒီနေ့စနစ်ကိုတုံးပြီးတော့အသေးစိတ်သွားလို့ရတာပေါ့နော်ကျွန်တော်ဒီဘက်မှာဆိုရင်ဒါနမူနာလေးလုပ်ထားတာပေါ့နော်ဒီဘက်မှာလည်းပြီးရင်ဒီဘက်ကိုသွားကြည့်တဲ့အခါမှာဟောဒါမျိုးကဒါကြတော့ကျွန်တော်တို့လုပ်ပြီးသားပေါ့နော်ဒီဘက်ကကြတော့ကျွန်တော်တို့ဒါမုံရင် original footage ပဲဖြစ်ပါတယ်ဒါဆိုရင်တော့ video editing တွေမှာဒီမင်းသားမင်းသမီးတွေရဲ့မျက်နှာပေါ်မှာဝက်ရှင်လေးတွေရှိခဲ့မယ်သူမဟုတ်အစက်အပြောက်လေးတွေတစုံတရာပါခဲ့မယ်ဆိုရင်ကျွန်တော်တို့ video editor လေး video editor တွေကဖြောက်ပေးလို့ရတာပေါ့နော်ဒါဆိုရင်တော့ဒီသင်ခန်းစာကိုကြိုင်နှက်သက်မယ်လို့ယုံကြည်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ် video သင်ခန်းစာ file လေးတွေအတွက်အဲပေါ့နော်ကျွန်တော်တို့ရဲ့ကျွန်တော်တို့ရဲ့သင်ခန်းစာကို like and share ဖြင့်အားပေးပါအားလုံးပဲကျေးဇူးတင်ပါတယ်အားလုံး bye bye